ဒီလိုကိုယ်ဥဇောအမေနရရဲ့အဲဒါကြောင့်အေယာဝေလေယံ
Thank you.
Amen.
Yeah.
ဖြစ်ဖြစ်မြေအောင်သာဆက်လက်ပြီးတော့ရှုမှတ်ကျင့်ကြံပွားများအားထုတ်ကြကုန်ရန်